ဒီမြေကောင်လေးဟာမွေးကလေးကမြေအောက်မှာပဲနေထိုင်လာခဲ့တယ်ဒါပေမဲ့မြေပြင်ပေါ်ကကဘာကြီးကိုမြင်ကျင်တဲ့အိမ်မက်တစ်ခုတော့အမြဲရှိနေခဲ့တယ်တနေ့မှာတော့သူဟာအခြားမြေကောင်တစ်ကောင်နဲ့မတော်တဆတွေ့ဆုံခဲ့တယ်နှစ်ကောင်သားချက်ချင်းပဲတငယ်ချင်းဖြစ်သွားကြပြီးအံ့ဩစရာကောင်းတာကနှစ်ယောက်လုံးမှာတူညီတဲ့အိမ်မက်ရှိနေတာပါပဲဒါကြောင့်မြေပြင်ပေါ်ကိုအတူတူတူးတက်ဖို့ဆုံးဖြတ်လိုက်ကြတယ်ဒါပေမဲ့တစ်ကောင်ချင်းစီကတော့တစ်ဖက်ကိုမပြောပဲကိုကအရင်ဆုံးမြေပြင်ပေါ်ရောက်ချင်နေခဲ့တယ်တူရမဲ့လမ်းကြောင်းတူနေတဲ့အတွက်နှစ်ကောင်ဟာအချင်းချင်းရစ်ပတ်ကုန်ပြီးရှေ့မတိုးနိုင်တော့ဘူးအဲ့ဒီနောက်လမ်းကြောင်းပြောင်းပြီးဆက်တူးကြတယ်ခဏကြာမှာတော့ဒုတိယမြေကောင်ကအားကုန်သွားတယ်လို့ဟန်ဆောင်ပြီးကိုယ်တိုင်မတူးတော့ပဲတငယ်ချင်းရဲ့နောက်ကပဲလိုက်လာခဲ့တယ်မကြခင်မှာပဲသူတို့နှစ်ကောင်ဟာမြေအောက်တစ်ခုလုံးကိုလိုင်ကောင်းတွေအများကြီးဖြစ်အောင်တူးထားနိုင်ခဲ့တယ်ဒါပေမဲ့ရုတ်တရက်ကြောက်တုံးကြီးတုံးကိုတိုက်မိသွားပြီးရှေ့ဆက်တိုးလို့မရတော့ဘူးမြေကောင်တစ်ကောင်ကတေချာလေးလာပြီးကြောက်တုံးရဲ့ဘေးနှစ်ဖက်ကနေခွဲသွားရအောင်လို့အကြံပေးခဲ့တယ်ခဏကြာမှနှစ်ကောင်ပြန်ဆုံကြပေမဲ့အပေါ်ဘက်မြေသားကအရမ်းမှကြောနေတဲ့အတွက်ဘလောက်စူးစမ်းဖောက်ထွက်လို့မရနိုင်ခဲ့ဘူးဒုတိယမြေကောင်ကညာဘက်အပေါ်ကိုသွားကျင်တဲ့ပထမမြေကောင်ကတော့စန့်ကျင်ဘက်လန်းကပိုကောင်းတယ်လို့ယုံကြည်နေခဲ့တယ်ဒါဟာသူတို့နှစ်ယောက်ပထမဆုံးအချိန်သဘောမတူနိုင်ခဲ့တဲ့အချိန်ပဲစကားတစ်ခုမှမပြောတော့ပဲလမ်းခွဲလိုက်ကြတယ်ကိုလန်းကပူမြန်ကြောင်းတက်တည်ပြချင်တဲ့စိတ်နဲ့နှစ်ကောင်လုံးအစွမ်းကုန်တူခဲ့ကြတယ်2မိနစ်ခွဲလောက်ကြာမှပထမမြေကောင်ဟာမြေပြင်ပေါ်ကိုနောက်ဆုံးတော့ဖောက်ထွက်နိုင်ခဲ့တယ်ဒါပေမဲ့အပေါ်ရောက်တာနဲ့ခြေချော်ပြီးမဆောက်တဲ့တောင်ဆောင်ပေါ်ကနေလိမ့်ကျသွားခဲ့တယ်တစ်ဖက်မှာတော့ဒုတိယမြေကောင်လည်းမြေပြင်ပေါ်ကိုရောက်လာပြီးအချိန်တော်ကြာအိမ်မက်ခဲ့တဲ့ကဘာကြီးကိုမြင်လိုက်ရလို့အရန်ပျော်ရွှင်သွားတယ်ဒါပေမဲ့အဲ့ဒီပျော်ရွှင်မှုကစက္ကန့်ပိုင်းတောင်မခံလိုက်ရဘူးကောင်းကင်ဘော်ကငှက်ကြီးတစ်ကောင်ရုတ်တရက်ထိုးဆင်းလာပြီးသူ့ကိုတခါတည်းမျိုးချလိုက်တယ်ဒီဖြစ်ကိုအောက်ကနေမြင်လိုက်တဲ့ပထမမြေကောင်ဟာအလွန်ထိတ်လန့်သွားပြီးမြေအောက်ထဲကိုအမြန်ဆုံးပြန်ပြေးဝင်သွားတယ်အဲ့ဒီနောက်တူးထားတဲ့လိုင်ကောင်အားလုံးကိုပြန်ပိတ်ပစ်လိုက်ပြီးမြေအောက်နှက်ဆုံးကတွင်းလေးထဲမှာပုံပေါင်းနေခဲ့တယ်အဲ့ဒီနေ့ကစပြီးမြေပြင်ပေါ်ကိုနောက်တစ်ချိန်ဘယ်တော့မှမတက်ချင်တော့ပါဘူးကြည့်ရှုသူများအားလုံးစိတ်နှလုံးရှင်လန်းကြပါစေကာတွန်းစကားကောင်းများကြည့်ရှုခြင်းပါက like and follow လုပ်သွားပေးကြပါနော်